တ်တမလ12ရက်နေ့ညပိုင်းကတင်ငဲကျွန်းမြို့နယ်မှာဓာတ်တိုင်ကနေလျှက်စစ်ဝါယာရှော့ဖြစ်ကရေစုံနေတဲ့လမ်းမော်ကိုလျှက်စစ်စီးဝင်ပြီးအနီးမှာရှိတဲ့လမ်းသွားလမ်းလာအမျိုးသမီးတဦးနဲ့ကလေးငယ်တဦးတို့ဓာတ်လိုက်သေဆုံးခဲ့ပါတယ်။ဖြစ်ပွားခဲ့ပုံမှာတင်ငဲကျွန်းမြို့နယ်16တရက်ွက်ဇနီးလာလမ်းနဲ့သူမင်္ဂလာလမ်းတောင်မှာရှိတဲ့ဓာတ်တိုင်အနီးမှာဖြစ်ပွားခဲ့တာဖြစ်ပြီးစက်တင်ဘာလ12ရက်နေ့ည8နာရီခွဲခန့်ကအဆိုပါဓာတ်တိုင်ကနေလျှက်စစ်ဝါယာရှော့ဖြစ်ပွားကအနီးမှာရှိနေတဲ့အသက်35နှစ်အရွယ်အမျိုးသမီးတဦးနဲ့အသက်10နှစ်အရွယ်ကလေးငယ်တဦးတို့ဓာတ်လိုက်သေဆုံးခဲ့တာဖြစ်တယ်လို့မျက်မြင်တွေ့ရသူတွေကပြောပါရယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးရမိရဖတူကအခုလိုပြောပြခဲ့ပါရယ်ကားတော့မတဲ့ကွာတဲလေးလုထားပြီလေကွာအဲ့တဲလေးမှသူဝင်နေတာဘိုးရတော့ဝင်နေတယ်ဝင်နေတဲ့ချိန်ပိုင်းမှာချော့ကဖြစ်တယ်ချော့ပြီးတော့ပထမတော့နည်းနည်းကွာနောက်တော့အများကြီးဖြစ်သွားတယ်အများကြီးဖြစ်ပြီးတော့မိွားတွေကအရန်ကြတာတော့သူကကြောက်ပြီးတော့ဖဏမပါပဲထွက်ပြီးတယ်အဲ့ထွက်ပြီးတော့အဲ့ဒီမှာပေါ့ရည်လေးပြီးတော့ကလေးကအခုဘာကိုအင်းကြီးတိုင်းပြောတယ်မောက်ရည်ပြီးတာပဲအခုလို shock ဖြစ်ခဲ့တဲ့ဓာတ်တိုင်ဟာအရင်ကလည်းမကြာခဏဆိုသလို shock ဖြစ်လေးရှိပြီးလျှင်းစစ်အန္တရာယ်ရှိနေတာကြောင့်နေထိုင်သွားလာရတာဟာမလုံခြုံတော့သလိုခံစားရကြောင်းအဆိုပါရက်ကွက်မှာရှိတဲ့ပြည်သူတွေကပြောပါရယ်အခင်းဖြစ်ပွားရာကိုရောက်ရှိလာတဲ့လျှင်းစစ်ဝင်တဲ့တဦးကဘာကြောင့်ဖြစ်တယ်ဆိုတာမသိရသေးပဲဓာတ်ကျိုးပြတ်မကြပဲဘာလို့လျှင်းစစ်စီးဝင်ရလဲဆိုတာကိုအခုစစ်ဆေးမှသိရမှာဖြစ်ခါလောလောဆယ်မှာတော့မပြောနိုင်သေးကြောင်းပြောကြခဲ့ပါတယ်အခုဖြစ်စဉ်မှာအသက်ဆုံးရှုံးခဲ့တဲ့အသက်35နှစ်အရွယ်အမျိုးသမီးရဲ့အမအဖြစ်သူက၎င်းရဲ့ညီမလေးဟာညနေကအခွေသွားအပ်မယ်ဆိုပြီးထွက်သွားတာဖြစ်ခါသူနဲ့အတူသေဆုံးခဲ့တဲ့ကလေးမလေးကအဖေါ်လိုက်သွားတာဖြစ်တယ်လို့ပြောကြခဲ့ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းမှာအခုနှစ်အတွင်းလျှင်းစစ်တက်ကြိုးပြတ်ကြမှုတွေကြောင့်ဓာတ်လိုက်ခါလူ၈ဦးထပ်မင်းနဲ့အသက်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်